ဟုတ okay, ja okay, ်ကဲ့မေလာပ e okay, in, um okay, yeah, ါမလေ ane, းရှ aji, ာ y aji, y းပြောရမယ်အစီအစဉ်ကပြန်လဲကျူဆူပါတယ်ဟုတ်ကဲ့ကျွန်တော်ဒီကနေ့မိတ်ဆွေတို့ကိုပြန်လဲမျှဝေမိအကြောင်းအရာလေး까요တော့မလေးရှားမှာအလောအိုရှင်နဲ့အင်တာဗျူးအမေးအဖြေလုပ်တဲ့အကြောင်းအရာလေးဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်သင်ကစားလေးမစတင်ခင်မိတ်ဆွေတို့ကိုအသိပေးစရာလေးတခုရှိပါသေးခင်ဗျဟုတ်ကဲ့အဲ့ဒါကတော့ကျွန်တော်ရဲ့ YouTube channel တင်ဆက်ရခြင်းအဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့မလေးရှားမှာ ပါဇာတကအခက်ခဲဖြစ်နေတဲ့မိတ်ဆွေများနဲ့ကျွန်တော်မလေးရှားပါဇာတကကိုလေ့လာကြည့်တဲ့မိတ်ဆွေများအတွက်ရည်ရွယ်ပြီ okay. းတော့တင်ဆက်ရခြင်းဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ကျွန်တော okay. ်ရဲ့အစီအစဉ်ကောင်းလေးများကိုလည်းဆက်လက်ကြည့်ရှုနိုင်ရန်အတွက်ကျွန်တော် YouTube channel လေးကို subscribe လုပ်ထားပါလို့မေတ္တာရပ်ခံလို့ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ဟုတ်ကဲ့။စားပြီးတော့ကျွန်တော်တို့တွဲပို့ဆောင်လဲဆိုတာနဲ့ကျွန်တော်မိတ်ဆက်ကြပါတယ်။မိတ်ဆက်တဲ့အခါမှာကျွန်တော် Salamat Bagido တုံးပါတယ်။ဟုတ်ကဲ့ Salamat Bagido ဆိုတော့မနေ့ပိုင်းတွဲလို့ရှင် Salamat Bagido လို့ပြောလို့ရပါတယ်။ဟုတ်ကဲ့။ pattern ဆိုတော့ကတော့ညနေပိုင်းတွေ့တဲ့ခါကျရင်တွုံလို့ရပါတယ်။ဟုတ်ကဲ့။ဇလာမတ်ဘာဂီဒါမှမဟုတ်ရှင်ဇလာမတ် pattern လို့နှုတ်ဆက်ရပါတယ်။ဟုတ်ကဲ့။သူ့ဘက်ကနေမေးပါလိမ့်မယ်။ဆီယာပါနံပါအာဝါလို့မေးပါတယ်။ဟုတ်ကဲ့။ဆီယာပါနံပါဆိုတော့ကတော့ဆီယာပါဆိုတာဘာတူတယ်။နံပါဆိုတော့ကတော့နာမည်ပါ။အာဝါဆိုတော့မင်းရဲ့နာမည်ဘယ်သူတယ်လို့မေးတာဖြစ်ပါတယ်။အဲ့လိုမေးလို့ရသလိုနံပါအာဝါဆီယာပါလို့လည်းမေးလို့ရပါတယ်။နော်။ဟုတ်ကဲ့။နောက်ပြီးတော့ဆီယာပါနဲ့မသုံးဝင်နဲ့အာပါနဲ့လဲတွုံလို့ရပါတယ်။သို့တော့ကျွန်တော်တို့ in the beauty ตัวๆเมียนมาร์สาธารณะมิลลิเมตรရှိရွတ်ဆီယပါနံပါတ်မှာအော်ဝါလို့ပဲအမည်များပါတယ်โอเคအဲ့ဒီအခါကျညတို့ပြန်ဖြည့်ပါမယ်ဟုတ်ကဲ့ကျွန်တော်ရဲ့နာမည်ပြုဖြစ်ပါတယ်လို့ဖြည့်မှာဆိုရင်สาธารณะပဲပြန်ဖြည့်လို့ရပါတယ်ဟုတ်ကဲ့နံပါတ်사ยาจจจို့လို့ဖြည့်လို့ရပါတယ်နံပါတ်사ยาဆိုတာကတော့၅ရက်နာမည်လို့ပြောတာဖြစ်ပါတယ်ဟုတ်ကဲ့နံပါတ်ကအရှိမှရောက်ပြီးတော့사ยาကအနောက်မှရောက်ပါတယ်အဲ့တော့နံပါတ်사ยาจจจို့လို့ဖြည့်တာ၅ရက်နာမည်อ่ะจจจို့ဖြစ်ပါတယ်လို့ပြောတာဖြစ်ပါတယ် ဟုတ okay, ်ကဲ့အရဲ့ပြောစကားနဲ့အင်တာဗျူးပြောတဲ့စကားလ okay? ေးမှ okay? wave, ာနည် aka, းနည်းလေးတော့ကွာခြားမှုရှိပါတယ်ပုံမှန်စကားပြောတဲ့ပုံစံလေးနဲ့တော့မတူပါဘူးခင်ဗျနောက်ထပ်ထပ်မေးပါရစေဟုတ်ကဲ့အဝါတောင်းချကမလေးဘာသာကားအတောအင်္ဂလိပ်ကားဟုတ်ကဲ့မေးပါမယ်အဝါတောင်းချကမလေးဘာသာကားအတောအင်္ဂလိပ်ကား အဲ့ဘဘာပြောရလဲဆိုတော့အဝါတောင်ဂျက်ကက်ဆိုတာကတော့ဟောပြောနိုင်လားပြောတတ်လားလို့មីរဖြစ်ပါတယ်မလာယုဘာသာကတော့မလီဘာသာစကားကိုပြောရပြတ်ပါတယ်ဒါမှမဟုတ်ရှင်အတောက်ဆိုတာကတော့ဒါလို့ဒါမှမဟုတ်ရှင် English ကာဆိုတာကတော့ဟုတ်ကဲ့ English ဘာသာစကားကိုပြောလို့ရလားလို့មីរဖြစ်ပါတယ်အဲ့ဒီခါကျတော့ကိုကဘာပြောနိုင်လဲပြောနိုင်တဲ့ဘာသာစကားကိုပြောလို့ရပါတယ်ဟုတ်ကဲ့ကျွန်တော်ကတော့အခုမှမလီစကားပြောနိုင်တယ်လို့ပြောထားပါတယ်ဟုတ်ကဲ့ဆာယာတောင်ဂျက်ကက်မလာယုဘာသာ skip skip စာတောင်းချက်ကမလေးဘ okay? ာသာစကစ်စကစ်အလိုစကစ်စကစ်တဲ့အရေအရောကျွန်တော်နည်းနည်းလို့ပြောတာဖြစ်ပါတယ်။ဟုတ်ကဲ့ကိုတက်တဲ့ဘာသာရက်ကိုအရင်အများကြီးမဟုတ်ဘူးနည်းနည်းပဲတက်တယ်လို့ပြောတာဖြစ်ပါတယ်။အဲ့တော့စာတောင်းချက်ကမလေးဘာသာဆိုတာကကျွန်တော်ပြောတတ်ပါတယ်။မလေးဘာသာမလီဘာသာစကားကိုစကစ်စကစ်ဆိုတာနည်းနည်းပြောတတ်ပါတယ်လို့ပြောတာဖြစ်ပါတယ်။ဟုတ်ကဲ့သူသက်မေးပါတယ်။အဝါတောင်းတိုလစ်ကာအဝါတောင်းတိုလစ်ကာ ဟုတ်ကဲ့အဲ့ချိန်မှာကျွန်တော်ပြင်ပြလို့ရပါတယ်။ဟုတ်ကဲ့စာတောင်း to list ဒါမှမဟုတ်ရှင်တာတောင်းဆိုရယ်တာတောင်းပြင်လို့ရပါတယ်။ဟုတ်ကဲ့အဲ့တော့စာတောင်း to list ကိုကျွန်တော်ပြင်လိုက်ပါရစေ။အဲ့တော့봐ပြောရလဲဆိုတော့စာတောင်း to list ဆိုတော့ငါရေးနိုင်တယ်လို့ပြောတာဖြစ်ပါတယ်။အဲ့တော့ထက်မေးပါရစေ။ဟုတ်ကဲ့ဘာဂျပွန်ဘူလစ်တာဘာဂျပွန်ဘူလစ်တာအဲ့봐ပြောရလဲဆိုတော့ဘာဂျဆိုတာဖတ်တာကိုပြောတာပါစာဖတ်တာကိုဘာဂျလို့ပြောတာပါ။ဟုတ်ကဲ့ပုန်းကတော့ level ဘူလီဆိုတာနိုင်သည်။ ဟုတ်တော့တာဆိုတာဒီကတော့အမေးလေးဖြစ်ပါတယ်။ဟုတ်ကဲ့။စာကောဖတ်နိုင်လားလို့မေးတာဖြစ်ပါတယ်။ဟုတ်ကဲ့အဲ့ဒီချိန်မှာဘူလီ ਨੇ မေးတာအတွက်ကျွန်တော်တို့ဘူလီ ਨੇ ပြန်ဖြေလို့ရပါတယ်။ဘူလီ skip skip ဘူလီ skip skip အာဘာပြောရလဲဆို Police ရွာရတယ်။ skip skip ဆိုတာနိမ့်နေလို့ပြောတာဖြစ်ပါတယ်။အဲ့လိုမှမဟုတ်ရင်ဒါဘူလီဆိုလို့ရှိရင်မရဘူးလို့ပြောတာဖြစ်ပါတယ်။ဟုတ်ကဲ့သူကထပ်မေးပါတယ်။ Our Omo Prappa Our Omo Prappa အဲ့တော့ကျွန်တော်တို့အတက်ကိုမေးတာဖြစ်ပါတယ်။ အဲ့တော့ပြန်ပြောမယ်ဆိုလို့ရှိရင်ကျွန်တော် hour omoprep ပါလို့သူကမိတဲ့ခါမှာ omosaya လို့ပြန်ဖြေလို့ရပါတယ်ဟုတ်ကဲ့ omosaya 23 omosaya 23အဲ့တော့ဗာပြောရလဲဆိုတော့ omosaya ဆိုတော့9ရက်အသက်23ကဆိုတော့ကျွန်တော်23နှစ်လို့ပြောတာဖြစ်ပါတယ်ဟုတ်ကဲ့သူကထပ်မိပါတယ် hour dari mana ဆိုတော့ဗာပြောရလဲဆိုတော့မင်းဘေကလာလဲလို့မိတော့ဒါ ई ဆိုတော့မှတ်ကားလို့ပြောတာဖြစ်ပါတယ်အဲ့တော့ sadari မြန်မာ ကျွန်တော်ကဒါရီမြန်မာဆိုတော့ငါမြန်မာနိုင်ငံကားလို့ပြောတာဖြစ်ပါတယ်။ဥပမာအင်တာဗျူးဖြေနေနေရာတွေမှာဟိုရောက်မှဖြေတာရှိသလိုဒီမှာလည်းအင်တာဗျူးဖြေရတာမျိုးတွေရှိပါတယ်။အဲဒီတော့အစဉ်အမြဲလို့ဖြေလို့ရပါတယ်။ဒါမြေပါတယ်။ Our Pn Datdan Malaysia က Our Pn Datdan Malaysia ကအဲ့ဒါပြောရဆိုတော့ Our Pn ဆိုတာကဖူးလား ဒါတန်မလေးရှားဆိုတော့မလေးရှားကိုလာဘူးလားလို့မေးတာဖြစ်ပါတယ်။ရောက်ဘူးလားလာဘူးလားလို့မေးတာဖြစ်ပါတယ်။အဲတော့ပနဆိုလို့ရှိရင်ရောက်ဘူးတယ်။ဒါပနဆိုရင်ရောက်ဘူးလို့ပြောတာဖြစ်ပါတယ်။ဟုတ်ကဲ့ဒါပနလို့လည်းဖြေလို့ရတယ်လို့ပနဒါတန်လို့လည်းဖြေလို့ရပါတယ်။ပနဒါတန်ဆိုတာရောက်ဘူးတယ်လို့ပြောတာဖြစ်ပါတယ်။ဟုတ်ကဲ့နောက်ထပ်အထမေးပါတယ်။ဒူလုံပွန်ပနဂေဂျာအထခဒူလုံပွန်ပနဂေဂျာအထခအဲဒါကဘာပြောတာလဲဆိုတော့ဒူလုံပွန်ဆိုတာကတော့ဒူလုဆိုတာအရင်က スポンサーアルレベルเนาะยิงก็เลยปนะสรว่าพูลาเกจาสรว่าอลอาดกะสรว่าหลบพูลาลุมีดาဖြစ်ပါတယ်ဟုတ်ကဲ့တံမြိ प प ု့ပါမယ်ดูလို့ပนะเกจาอาดกะအဲ့တော့ကျွန်တော်ပြန်ဖြီးပါမယ်ခင်ဗျာอาดาดีညမအဲ့လိုမျိုးဖြီးလို့ရပါတယ်ဟုတ်ကဲ့อาดาสรว่าพูပါလേดีညမสรว่าก็တော့ညမมาหลบพูပါတယ်လို့ပြောတာဖြစ်ပါတယ်အဲ့လိုမှာမှဟုတ်နေอาดาดี ကံပုန်းစာရအောင်လည်းဖြည့်လို့ရပါတယ်။အောက်ကံပုန်းစာရဆိုတာငါရဲ့ယွာမာတို့လို့ပို့ရတယ်လို့ပြောလို့ရဖြစ်ပါတယ်။အများစုကတော့ကျွန်တော်တို့မြန်မာပြည်ကိုကံပုန်းလို့လည်းတန်စားသုံးလို့ရှိပါတယ်။အဲတော့အာရာဒီကံပုန်းစာရအောင်လည်းဖြည့်လို့ရပါတယ်။အဲတော့သူထပ်မေးပါတယ်။ကေချာအပါကေချာအပါကေချာအပါဆိုတာကကေချာဆိုတာအလုတ်ပါ။ဘာလို့လဲလို့မေးတာဖြစ်ပါတယ်။အဲတော့ကျွန်တော်ပြန်ဖြေပါတယ်။အဲတော့ပါကေချာဒီကီလန်ပါကရင်ဆိုတော့ပါကေချာဆိုတာအလုတ်သမားပါ။ ဒီကီလန်ဒီဆိုတာကတော့မှမှဆိုတာဒုံလုံးမှာဒီဆိုတာမှလို့ပြောတာပါကီလန်ပါကရင်ဆိုတာကတော့ကျွန်တော်တို့အထယ်ကျုပ်စေရင်ကိုပြောတာဖြစ်ပါတယ်အဲ့တော့ပါကဇာဒီကီလန်ပါကရင်ဟုတ်လားပါကဇာဒီကီလန်ပါကရင်โอเคကျွန်တော်ကတော့အထယ်ကျုပ်စေရင်ကအလိုသမားလို့ပြောတာဖြစ်ပါတယ်အဲ့တော့သတ်မိပါတယ်အာဝါဆိုတာကာဝင်ကဘလုံကအလိုမျိုးပဲတစ်ဆက်တည်းမိတာပါဟုတ်ကဲ့အာဝါဆိုတာကာဝင်ကဆိုတာလက်ထပ်ပြီးပြီလား ဒါမို့ရှင်ဘလုံကားဆိုရတစ်ဆက်လေးမြင်ပါရဲလက်မထက်ကားသေးဘူးလားလို့မိတာဖြစ်ပါရဲအဲဒီတော့ကျွန်တော်တို့ဖြည့်လို့ရပါရဲဟုတ်ကဲ့လက်ထက်ပြီးသွားပြီဆိုရင်နော်စူရာကောင်ဝင်ဖြည့်လို့ရပါရဲလက်မထက်ကားသေးဘူးဆိုရင်နော်ဘလုံလို့ဖြည့်လို့ရပါရဲအဲဒီတော့ထမင်းပါရဲ OD အာဒါပွန်ပိုလီပတ်ကာ OD အာဒါပွန်ပိုလီပတ်ကာ ဘာပြောရလဲဆိုတော့ OD ဆိုတာကတော့ကျွန်တော်တို့အများဆုံးပါလေဟုတ်ကဲ့ OD ဆိုတာ over time ကိုပြောတာဖြစ်ပါလေဟို after bun ဆိုတာကသိလို့ရှိရင်ပြောတာပါဟို after bun OD after bun ဆိုတာ OD ရှိခဲ့လို့ရှိရင် bole poak ကဆိုတာလုံနိုင်လားလို့မေးတာဖြစ်ပါတယ်အဲတော့ bole လို့ဖြည့်လိုက်တာပိုအဆင်ပြေပါလိမ့်မယ်ဟုတ်ကဲ့ bole za bole အဲ့လိုဖြည့်လို့ရပါတယ်ဟုတ်ကဲ့ scene ကကြဘာညာစီးဖို့ Judy Golden the bad bun bole ga ဟုတ်ကဲ့အဲ့ဒါပြောပါမယ် စီနီးကြကြာဘာညာစီပုတ်ကျူဒီကိုရန်တပတ်ပုံပူလီကာအလွယ်ပိုလီတားလိုလေမီလူရပါတယ်ဟုတ်ကဲ့အဲ့ဒါဗာပြောတာလဲဆိုတော့စီနီးကြကြာဘာညာစီပုတ်ဆိုတာကဟုတ်ဒီမှာအလုတ်ကဒီကအလုတ်ကအရန်ရှုပ်တယ်လို့ပြောတာဖြစ်ပါတယ်ဟုတ်ကဲ့အလုံများတာကိုလည်းပြောတာဖြစ်ပါတယ်စီပုတ်ဆိုတာအလုံများလဲအလုံရှုပ်တယ်လို့ပြောတာပါဟုတ်ကဲ့ဘာညာဆိုတာကတော့အများကြီးလို့ပြောတာဖြစ်ပါတယ်စီနီးကြကြာဆိုတော့ဒီမှာအလုတ်အရန်ရှုပ်တယ်လို့ပြောတာဖြစ်ပါတယ်အဲဒီတော့ကျွန်တော်နောက်ထပ်တစ်ပြောတာက duty golden debate ဆိုတာကတော့ကျွန်တော်တို့ duty ဆိုတာကတော့ခွင့်ရက်ကိုပြောတာဖြစ်ပါတယ် golden debate ဆိုတာကတော့ short ယူတာကိုပြောတာဖြစ်ပါတယ် bon bulika အဲ့တော့ခွင့်ရက် short ယူလို့ရမလားဒါမှမဟုတ်ခွင့်ရက်ရော့နေရင်ရောဖြစ်မလားလို့မေးတာဖြစ်ပါတယ်ဟုတ်ကဲ့အစားဆုံးပြန်ပြောပြပါမယ်စီနိကကြဘာညာစီပေါ့ duty golden debate bon bulita ဟုတ်ကဲ့သူတို့ကခွင့်ရနည်းမဲ့ရမလားလို့မြင်တဲ့အခါကျရင်ကျွန်တော်တို့ကပြန်ပြေးရမယ့်အခြေအနေရှိပါတယ်။ဟုတ်ကဲ့ကျွန်တော်တို့ကတော့ရရတယ်လို့ပြောရပါမယ်။ပြီးကြပါမကျွန်တော်တို့သိကြတဲ့နေကိုထပ်ပြီးတော့မေးပါမယ်ခင်ဗျ။ဟုတ်ကဲ့ကျွန်တော်တို့ပြန်ပြေးပါမယ်။ဘိုလီ။โอลิ ஸ் ဆိုတာရရတယ်လို့ပြောတာဖြစ်ပါတယ်။ဟုတ်ကဲ့ဘိုလီတပိစာရမောင့်တင်ညာစကစ်။ဟာတပိစာမောင့်တင်ညာစကစ်ဆိုတာတပိဆိုတာကတော့ဒါပဲမြင်လို့ပြောတာဖြစ်ပါတယ်။စာမောင့်တင်ညာဆိုတာကငါမေးချင်နေစကစ်ဆိုတာတော့แน่ๆပေါ့။ဟုတ်ကဲ့ငါแน่ๆမေးချင်နေ အဲ့လိုပြောတာဖြစ်ပါတယ်။ဟုတ်ကဲ့နောက်ပြီးတော့ဆက်ပြောပါရစေ။ Tasiah pon politepat jutika. Tasiah pon politepat jutika. အဲ့ဒါ봐ပြောရလဲဆိုတော့ညီမလူ Tasiah ဆိုတာမကြမ်းမမာဖြစ်ခဲ့ရင် C ဆိုတာကျမ်းမာတာကိုပြောတာဖြစ်ပါတယ်။ Da sie ဆိုတော့မကြမ်းမမာဖြစ်ခဲ့လို့ရှိရင် pon politepat jutika ဆိုတာ politepat ဆိုတာကတော့ရနိုင်မလားပေါ့နော်။ဟုတ်ကဲ့ယူလို့ရနိုင်မလား? juti ဆိုတာခွင့်ရက်ကိုပြောတာဖြစ်ပါတယ်။အဲ့တော့အသာဆုံးကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ကျွန်တော်မကြမ်းမမာဖြစ်ရင်ရော ခွင့်ပြုလို့ရမလားလို့မေးတာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့အသာဆုံးကျွန်တော်မလေးလို့ပြောပြပေးပါမယ်ဘိုလီတပိစာမောင်းတညာစကစ်တာစီယပွန်ပိုလီတပတ်ဂျူတီကာဟုတ်ကဲ့နောက်တစ်ခေါက်ပြောပြပေးပါမယ်ဘိုလီတပိစာမောင်းတညာစကစ်တာစီယပွန်ပိုလီတပတ်ဂျူတီကာဟုတ်ကဲ့ရပါတယ်ဒါဗိမဲ့ကျွန်တော်မကြမ်းမှာဖြစ်ခဲ့ရင်ဟောကျွန်တော်ခွင့်ပြုလို့ရမလားလို့မေးတာဖြစ်ပါတယ်အဲ့ဒီခါကျတော့ကျွန်တော်တို့အင်တာဗျူးလုပ်တဲ့ကျွန်တော်ကုမ္ပဏီကနေပြန်ပြောပါတယ် ဟုတ okay. ်က okay. ဲ့슬라패တ်ဘက်ဂီတောင်းကုမ္ပဏီဘိုလီတက်ပတ်အဲ့တော့ဘာပြောရလဲဆိုတော့슬라패တ်ဘက်ဂီတောင်းကုမ္ပဏီဆိုတာကတော့ကျွန်တော်တို့슬라패တ်ဆိုတာပြီးနောက်ပြောတာဖြစ်ပါတယ်ဘက်ဂီတောင်းဆိုတာကတော့အတ္တိပြီးတာဖြစ်ပါတယ်ဟုတ်ကဲ့ဘက်ဂီဆိုတာပြီးတယ်တောင်းဆိုတာအတ္တိပြီးတာလို့ပြောတာဖြစ်ပါတယ်ဟုတ်ကဲ့ဘက်ဂီတောင်းဆိုအတ္တိပြီးတယ်လို့ပြောတာဖြစ်ပါတယ်ကုမ္ပဏီကတော့ကုမ္ပဏီကိုပြောတာဖြစ်ပါတယ်အဲ့တော့슬라패တ်ဘက်ဂီတောင်းကုမ္ပဏီဆိုတာကတော့ကျွန်တော်ကုမ္ပဏီကိုအတ္တိပြီးပြီးရဲ့နောက်မှာဘိုလီတက်ပတ်ဆိုတာရတယ်လို့ပြောတာဖြစ်ပါတယ် အဲ့တော့အစားဆုံးကျွန်တော်ပြန်ပြောပြပါမယ်စလာဘက်ဘက်ကီတောင်းကုမ္ပဏီဘိုလီတပတ်အဲ့ဒါကကျွန်တော်တို့ကုမ္ပဏီကိုအသိပေးပြီးတော့မင်းခွင့်ယူလို့ရပါတယ်လို့ပြောတာဖြစ်ပါတယ်အဲ့တော့သူကမေးတာ၄ပြီးသွားတဲ့အခါမှာသူကပြောပါတယ် okay ဇူရာဂျီကုတ်လို့ပြောတဲ့အခါမှာဇူရာဂျီကုတ်ဆိုတာကလုံလောက်ပါပြီ okay ဆိုတာကောင်းပြီဇူရာဂျီကုတ်ဆိုတာလုံလောက်ပြီကဲကီတာဘာလို့ကွန်နက်အဝါဆိုတာကတော့မင်းကိုငါတို့ဆက်သွယ်ပြန်ပြီးတော့ဆက်သွယ်လိုက်ပါမယ်လို့ပြောတာဖြစ်ပါတယ် ဟုတ်ကဲ့။ Okay, okay Surajukou Kita Bali Connect Hour ။ Okay ကောင်းပါပြီ။ Jukou Surajukou ဆိုတာဒါတော့ဆိုရင်တော့လုံတော့ပါပြီ။ဟုတ်ကဲ့။ Kita Bali Connect Hour ဆိုတာငါတို့မင်းကိုပြန်လဲဆက်သွက်လိုက်ပါမယ်လို့ပြောတာဖြစ်ပါတယ်။ဟုတ်ကဲ့။နောက်ပြီးတော့တစ်ဆက်တည်းသူပြောပါတယ်။ Semoga Semoga berjaya. Semoga berjaya ။ပြောတာလဲဆို Semoga berjaya ဆိုတာကတော့ Semoga ဆိုတာကတော့မျော်လင့်တော့ပြောတာပါ။ Berjaya ဆိုတာကတော့ ออมยินไปลูก묘เล่นเลยลูกပြောတာถูกป่ะแล้วเอางั้นပြောเหมือนซื้อเนาะออมยินบาซีลูกสุดောင်းไปเลยลูกပြောတာถูกป่ะโอเคสมมกาบจายาอลูเปบาฮาเซลูกเนี่ยต้องรู้อย่างป่ะบาฮาเซก็เลยออมยินดาวပြောတာถูกป่ะบจายาเนี่ยบาฮาเซอ่ะอะไรเปตูป่ะเลยครับอ่ะแล้วကျွန်တော်ไปเปลี่ยนပြောบารามะกาซีบาญะตารามะกาซีบาญะอ่ะบาပြောแล้วซิว่าตารามะกาซีဆိုတော့ก็เจื้อสุดเจิน่าကိုပြောတာถูกป่ะ အေးဗာညာဆိုတော့ကတော့အများကြီးဒီတူတင်လို့ပြောတာဖြစ်ပါတယ်ဟုတ်ကဲ့တရမကာစီဗာညာကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့အခုဆိုရင်ကျွန်တော်ရဲ့သင်ခန်းစာလေးကိုတင်ပြလို့ပြီးတော့ပါ ಬಿ ဟုတ်ကဲ့နောက်ထပ်သင်ခန်းစာများကိုလည်းကျွန်တော်ဆက်လက်ပြီးတော့ကြိုးစားတင်ပြပြီးတော့ပါမှာခင်ဗျာဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်